ဆက်လက်ပြီးတော့စနေသားသမီးတွေတပတ်တာကန့်ကျင်မှာအခြေအနေကိုလမ်းညွှန်ဟောကြားပြီးတော့မှဖြစ်ပါတယ်။25မှ5ရက်ဩဂတ်စ်လ2024တနင်္ဂနွေနေ့ကနေစပြီး30မှ1ရက်ဩဂတ်စ်လ2024စနေနေ့အထိတပတ်တာအတွင်းစနေသားသမီးတွေကန့်ကျင်မှာကျွန်တော်တို့ဘယ်လိုတွေကြုံရမလဲကြည့်လိုက်ကြရအောင်။ကစနေသားသမီးမိတ်ဆွေတွေတော့ပါ။ကဒီတော့တာမှာဆိုရင်တော့မိမိရဲ့လောရက်တွေအပေါ်မှာအနောက်အရှက်အပိတ်အဆို့တွေကြုံတွေ့နိုင်တဲ့တပတ်တာဖြစ်ပါတယ်။ဟာဒါနောက်ရှက်လိုက်လို့အနောက်ရှက်ဝင်လို့ကိုယ့်ရဲ့အလုပ်ကိစ္စအကြံစီတွေးတောမျှော်လင့်တာတွေပြတ်သွားတယ်ဆိုတဲ့တပတ်တာဖြစ်တယ်။မလွတ်မလပ်ပူပင်သောကတွေနဲ့ကြုံတွေ့နိုင်တဲ့တပတ်တာဖြစ်တယ်။သတိထားကြည့်ဆိုင်စေချင်ပါတယ်။အဲဒီလိုပဲအဆင်ပြေတက်မြတ်နေတဲ့တန်းစံရှိတဲ့သူတွေဟုတ်လားပြဿနာအနောက်ရှက်ဝင်ပြီးပြဿနာတက်ပြီးအစမပြေဖြစ်တတ်တယ်ဆိုတဲ့တပတ်တာဖြစ်နေပုံမှန်လဲပတ်နေတဲ့အခြေကိစ္စတွေဟာအနောက်ရှက်ကြောင့်အခက်ခဲဖြစ်တာဂျမ်းဖြစ်သွားတာမျိုးကြီးကြုံတွေ့ရတတ်တဲ့တပတ်တာဖြစ်တယ်အဲ့တော့ဒီတပတ်တာမှာအနှစ်ချုပ်အားဖြစ်တော့အနောက်ရှက်ကိုရုပ်ရက်ဆိုသလိုကြုံနိုင်တဲ့သတိထားကြည့်ဆိုင်ဖို့လိုတယ်ခရီးနဲ့ပတ်သက်တဲ့ကိစ္စတွေမကောင်းဘူးအကျိုးမရှိတဲ့ခရီးအချိန်ကုန်လူပန်းစိတ်ညစ်ရတဲ့ခရီးမျိုးတွေကြုံမှထတ်တယ်အဲ့တော့ခရီးကိစ္စတွေမှာသတိရှိဖို့လိုတယ်ကို့အတွက်ခရီးနဲ့ပတ်သက်တဲ့ကိစ္စတွေကဒီဘက်တော့မကောင်းဘူးရှောင်နိုင်သမျှရှောင်ပါအဲ့တော့ရက်ဝေးကနေမကောင်းသောသတင်းစကားတွေကြားရတာစိတ်ညစ်စရာကိစ္စတွေကြုံတွေ့ပေါ်ပေါက်တာမျိုးတွေကြုံတွေ့နိုင်တယ်လက်ရှိလေပတ်နေတဲ့ကိုယ်ပိုင်လုပ်ငန်းအယောင်းဝယ်တွေကအနောက်ချက်တွေတော့ပူပင်တော့ကကြုံရတာအခက်ခဲတွေ့တာမျိုးတွေကြုံရတယ်အလုပ်သွားရောက်မယ်အင်တာဗျူးပြင်မယ်ဆိုင်ကနာရုံးကန်းတွေဖွင့်မယ်လုပ်ငန်းတွေနေရာထိုင်ရင်းပြောင်းရွှေ့မယ်လုပ်ကင်မယ်စသဖြင့်ဒီလိုကိစ္စတွေကြံစည်ရရတဲ့ဆိုရင်ဒီဘက်တော့မှအကောင့်နဲ့ပေါ်လို့မရသေးပါဘူးဒီတစ်ပတ်တော့မကောင်းသေးပါအဲ့တော့ဒီတစ်ပတ်တော့ခက်တာတီးခံဖြစ်ပါတယ်နော်ထလို့လည်းအကျိုးမရှိဗလာနဲ့ထိပူတော်ဆုတ်ယုတ်သွားသေးတယ်ဆိုတာမျိုးလေးဖြစ်တတ်လို့ပါကျမရေးချူကြမယ်စေးထုတ်တာစေးတော့တာစေးလင်းကြတာမျိုးလေးလောက်ရတတ်တယ်စေးကံပြတာစေးုံတတ်တာစသဖြင့်ဖြစ်နိုင်တယ်ရောဂါဟောင်းဝေဒနာဟောင်းရှိတဲ့မိတ်ဆွေတွေပို့ပြီးတော့ဂရုစိုက်တယ်အချိန်မှပြောသလိုအခြေအိမ်တော်ရဲ့မေတ္တာရေးနဲ့ပတ်သက်ရင်လည်းအဆင်ပြေတက်မြတ်ဒီနေရာကနေအနောက်ရှက်ဝင်ပြီးပြဿနာထတတ်တာเนาะသဘောထားချင်းဟုတ်လားမတိုက်ဆိုင်တော့တာเนาะဆိုတာမျိုးတွေကြုံရတယ်ဘယ်အရာမစုမလွတ်မလပ်စိုးရင်ကြောင်းကျက်နေရတာမျိုးတွေကြုံရတတ်တယ်ဝေကြီးနဲ့ပတ်သက်လဲပူပန်ရတာကြောင်းကျရတာဝေကုန်ကြီးကြတွေများတာစသဖြင့်ကြုံရတတ်တယ်လို့အလောက်ကင်ဝေကြီးစီးပွားရေးနဲ့ပတ်သက်တဲ့ကိုယ့်ရဲ့မျှော်လင့်ကြံစည်ရည်ရွယ်ချက်တွေဟာအနောက်ရှက်ဝင်ပြီးတော့ပြတ်သွားတတ်တယ်သတိထားဂရုစိုက်ဖို့လိုတယ်ဒီတော့မှရရအနေနဲ့ဒီလိုအခက်ခဲကိစ္စတွေအတွက်ကြောင့်ဇေဒီတဆူမှာဖြစ်စီအိမ်ဖျားမှာဖြစ်စီရောင်စုံရက်တောင်လှူပါနော်အဝါအနီအစိမ့်အဖြူစသဖြင့်ရောင်စုံရက်တောင်လှူပါဘဏ္ဍလက်ရည်မဟုတ်ပါဘူးရောင်စုံဖြစ်ဖို့လိုပါတယ်နော်လှူပါဇေဒီတဆူမှာလှူမယ်ဆိုတော့ကိုယ့်ရဲ့မွေးနှံတောင်မှာလှူပါမဏ္ဍပိုင်းမှာလှုပ်ရင်ပို့ပြီးတော့ကောင်းပါတယ်သို့မဟုတ်မားလက်ဘူးဆိုရင်တော့အိမ်ဖျားမှာလှူပါအဲ့တော့ဒီတော့အတာမှာမြည်သည့်အရေးကြီးကိစ္စကိုမှရဲတင်းစွာစွန့်စားပြီးတော့မလုပ်ပါနဲ့အဲ့ဒီတာကယူဆိုင်ပါအခုပြောတဲ့ရေတရားကိုလည်းလုတ်စီခြင်းပါတယ်ဗျဒီဘက်တော့ကံကောင်းလက်ရှင်ကနန်းအနေနဲ့3ကနန်းဖြစ်ပါတယ်အယူပေးတဲ့အကြောင်းကြီးအပြာရောင်ဖြစ်ပါတယ်စနေသားသမီးမိတ်ဆွေတွေတော့ပါ